Hello, Mingrava. You know, Dine Adobe Premiere Pro CS in a better video. Lila, I'm taking the letter box. Taking the people there, letter box, a poor, a young, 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 ဒီနေရာမှာနမူနာလောက်ပြထားပါတယ်အပေါ်ကအနေအယောင်အောက်မှာအနေအယောင်ဗီဒီယိုဇာတ်တော်တော်များများမှာလည်းဒီလိုမျိုးလောက်တာကိုမြင်ရပါတယ်ပေါ်လီယိုကပဲဖြစ်ဖြစ်ပေါ်လီယိုအိန္ဒိယကလည်းပဲဖြစ်ဖြစ်ဒီလိုမျိုးအနေအယောင်လေးတွေကဇာတ်ကားတိုင်းဇာတ်ကားတိုင်းမှာမပါမဖြစ်အနေနဲ့တုံးလာရပါတယ်ကဲဒီကောင်လေးကိုဘယ်လိုမျိုးလောက်ကြမလဲဆိုတော့ကျွန်တော်တို့ ကဲဒါဆိုရင်ဒီမှာဗီဒီယိုကလေးလေးတစ်ခုဒီမှာဗီဒီယိုကလေးလေးတစ်ခုရှိတယ်အဲ့ဗီဒီယိုကလေးလေးကိုကျွန်တော်တို့ကဒီနေရာမှာရှာလိုက်တယ်နော်ရှာလိုက်တဲ့အခါမှာဒီလိုမျိုးပေါ်လာတယ်ဒီမျိုးပေါ်လာတဲ့ဆိုတာအကြောင်းရင်းကကျွန်တော်တို့ဒီဗီဒီယိုကလေးလေးကိုထောက်ကြည့်တဲ့အခါမှာနော်ဒီ existing ကိုလုံလိုက်မှာနော်ဒီဗီဒီယိုလေးကိုထောက်ကြည့်တဲ့အခါမှာကျွန်တော်တို့ sequence setting ကိုဝင်ကြည့်ပါမယ် sequence settings အထဲမှာ 920 480 ဆိုပြီးတော့ရှိပါတယ် 920 480 sequence setting က 920 480 ကျွန်တော်တို့ဗီဒီယိုကလေးလေးကဗီဒီယိုကလေးလေးကတကုတ်နှစ်တင်ညာတင်ညာရှစ်တင်ညာထည့်လိုက်တဲ့အခါမှာဒီအခုနကဒါရလောက်ပေါ့လေဟာမေလာတာပေါ့နော်အဲ့လိုမျိုးမေတဲ့ခါကျတော့ဒီနေရာမှာဒါရလောက်ပေါ့လေနှစ်ခုရှိတယ် ဒါဆိုရင်ဒီဗီဒီယိုဆက်တင်အတိုင်းကိုချင်းစီကွင်းဆက်တင်လုပ်မလားလဲချင်းစီကွင်းဆက်တင်ကိုချင်းမလားသူပြောတာဒီဗီဒီယိုကလေးအတိုင်းကိုမစ်စမက်ရှ်ဖြစ်နေတာเนาะကလေးမစ်စမက်ရှ်ဝင်နေတာပေါ့နော်ဒီကလေးမစ်စမက်ရှ်ဝင်နေတဲ့မှာချင်းစီကွင်းဆက်တင်ကိုနှိပ်လိုက်လို့ရှိရင်ဒီစီကွင်းတစ်ခုလုံးဟာဒီဗီဒီယိုကလေးအလိုမျိုးဖြစ်သွားလိမ့်မယ်ကျွန်တော်တို့ကမချင်ဘူးခုနက920လေး ရှင်းနေတဲ့ဆက်တင်အတိုင်းပဲထားပေးပါဆိုတော့အတိတ်ပဲရပါတယ်ဒီကောင်လေးကိုနှိမ့်လိုက်ပါကဲဒါဆိုရင်ဒီနေရာလေးမှာကျွန်တော်တို့ကဒီတိုင်းဖြစ်နေတယ်ပေါ့နော်ကဲဒီဆိုရင်ဒါဆိုရင်ဒီဗီဒီယိုကလေးလေးကိုကလေးတစ်ချက်ရှားပါမယ်ဗီဒီယိုကလေးလေးကိုကလေးတစ်ချက်ရှားပါမယ်ပြီးရင်တော့ကျွန်တော်တို့ဒီနေရာမှာ motion ကိုသွားပါမယ်motionမှာစကေးဆိုတာရှိပါတယ်စကေးနော်အဲစကေးလေးကိုကျွန်တော်တို့ခြုံလိုက်တယ် ชงไล่ได้คํามาชงไล่ได้คํามาดีอแนยองเนี่ยยาละนะดังนั้นดี letter box ဆိုတဲ့ပုံစံမျိုးอ่ะဒါလေးကိုဒီ motion နေလောက်တာပေါ့เนาะ effect control span နေထဲမှာထပ်တစ်ခေါက်ပြောပြပါမယ်အဲပြန်ရှင်းပြပါမယ်ကျွန်တော်တို့ယူထားတဲ့ sequence setting ကိုတော့ကြည့်မယ်ဆိုရင် sequence settings အဲ့မှာ920 480ဆိုပြီးတော့ sequence setting တစ်ခုယူထားပါတယ် အဲ့ဒါကိုကျွန်တော်တို့ကဗီဒီယိုကလေးလေးတစ်ခုထည့်ထည့်ပါမယ်ဗီဒီယိโอကလေးတစ်ခုထည့်ဖို့အတွက်အဲ့အဲ့ဗီဒီယိโอကလေးဟာကျွန်တော်တို့တကုတ်နှစ်တင်ညာတက်တင်ညာရှစ်တင်ညာ resolution နဲ့နေပြီးတော့ပြုလုပ်ထားပါတယ်အဲ့ဗီဒီယိโอကလေးလေးကိုကျွန်တော်တို့ဒီ sequence setting မှာလာထည့်ပါတယ်လာထည့်တဲ့အခါမှာကလေး
mismatch ဝင်နေဆိုပြီးတော့ပြပေးတာမနော်ကလေးဒီဗီဒီယိုကလေးလေးဟာလည်း mismatch ဝင်နေအဲဒီ sequence နဲ့ဒီကောင်နဲ့ဟာသူက quality မကျဘူးပေါ့နော်အဲ quality မကျတော့ကျွန်တော်တို့က change sequence setting sequence setting ကိုဗီဒီယိုကလေးအတိုင်းကိုပြောင်းမလားသူမို့ keep existing setting ဒီကျွန်တော်တို့ရှိနေတဲ့ setting အတိုင်းပဲထားမလားဆိုတော့ keep existing setting အတိုင်းပဲထားပါမယ်ဆိုရင်ဒီခလုတ်လေးကိုနှင်လိုက်ပါပြီးရင်တော့ဒီနေရာမှာပုံလေးတွေဟာအရင်ကြီးနေတဲ့မျက်နှာတွေမပါဘူးဖြစ်နေအဲ့ဒါကိုကျွန်တော်တို့က letter box လေးနဲ့နေပြီးတော့သူ့ကိုနှိမ့်မယ်ပေါ့နော်နှိမ့်မယ်ဆိုတော့အဖက်ဒီဗီဒီယိုကလေးလေးကိုကလေးတစ်ချက်ချပါမယ်ကလေးတစ်ချက်ချပါမယ်ပြီးရင် opacity ကိုတော့ပါတယ် sorry opacity မဟုတ် motion ကိုတော့ပါတယ်မိုးစက်မှာ scale ဆိုတာရှိပါတယ်အဲ scale လေးကိုကိုလိုသလောက်ကိုလိုက်နှိမ့်ပေးလိုက်ပါဒါဆိုရင်တချို့ကြတော့လေဒီနေထားထိကိုလောက်တာလည်းရှိပါတယ်တချို့မြင်ဖို့ပါတယ်ဒါကြတော့ resolution တော့နင်းတော့တာပေါ့နော်အဲ့လိုမျိုးမဟုတ်ပင်နဲ့ကျွန်တော်တို့ကဒီတိုင်းပဲဒီလောက်ပဲထားပါမယ်ဒါဆိုရင်ကျွန်တော်တို့ရဲ့ data box တန်ခမ်းသား Bollywood Hollywood style လို့လည်းခေါ်တာပါနော်တချို့ကြတော့ Hollywood style Hollywood style Hollywood style ဆိုတာဒီပုံစံမျိုးကို Hollywood style လို့တဲ့လို့ခေါ်တာပါနော်နောက်ထပ်တစ်ခါ data box လို့တဲ့လို့လည်းခေါ်ပါတယ်တဲ့ဒါဆိုရင် Hollywood style လို့တဲ့ပြုလုပ်နည်းကဒီဒီလောက်ပါနော်ကျွန်တော်တန်ခမ်းသားလေးဒီမှာလည်းအများကြီးကျွန်တော်တို့ဒီ Adobe Premiere Pro နဲ့ပတ်သက်ပြီးတော့လိလာစရာပဲအများကြီးကျင်ပါသေးတယ်အဲကြောင့်မို့ဒီတင်ခင်းစာကတော့ဒီလောက်ပါပဲနောက်ထပ်တင်ခင်းစာလေးတွေမှာဆက်ပြီးတော့လိလာကြည့်လိလာကြည့်ရပါတော့